မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ9ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းစင်ကူးမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်စခန်း12ခုကိုမန္တလေး PDF ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့လက်နက်ခဲယမ်းအများအများကိုသိမ်းဆည်းရရှိကဒုတက်မှုဒုတိယဗိုလ်မှူးကြီးလှိုင်းထုံးအောင်အပါအဝင်စစ်သား15ဦးကိုအရှင်ဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်သူ့ကာကွယ်တပ်မတော်မန္တလေးဟာစင်ကူးမြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီးတော့ရွှေပြည်ရဲစခန်းလက်ပံလှရဲစခန်းကြီးတောက်ပေါက်တပ်စခန်းကန်တောင်တပ်စခန်းနဲ့ပင်လယ်ကြီးတပ်စခန်းတို့ကိုထပ်မံသိမ်းပိုက်ရရှိကလက်ရှိအချိန်မှာတပ်စခန်းစုစုပေါင်း17ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်စင်ကူးမြို့နယ်တိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကတပိတ်ချင်းမြို့နယ်ဒုတက်မှုဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင် OTC 19အပါအဝင်အကြမ်းဖက်စစ်ကောင်စီတပ်သား15ဦးကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်လက်နက်ချလင်းဝင်နဲ့ပြူစောတိများလည်းရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်စင်ကူးမြို့နယ်တိုက်ပွဲများအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကလေကြောင်းနဲ့ကျဲချပေးခဲ့တဲ့လက်နက်ခဲယမ်းအထုပ်များအပါအဝင်အခြားသောလက်နက်ခဲယမ်းအများအပြားကိုလည်းမန္တလေး PDF ကတင်စီရရှိခဲ့တယ်လို့သိရပါတယ်။စင်ကူးမြို့နယ်စစ်စင်ရေးများမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကိုစင်ကူးမြို့နယ်ပကဖကထောက်ဖို့ဆိုင်ရာလုပ်ငန်းများကိုပံ့ပိုးကူညီပေးလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့လာရှိုးအခြေစိုက်အရှိမြောက်ပိုင်းတိုင်းလာရှိုးရမခစစ်တိုင်းမှာရှိတဲ့အရာရှိကတော်များနဲ့တပ်မိသားစုဝင်းများကိုရဟတ်ရင်နဲ့တဲထုတ်တဲ့အချိန်မှာကိုကန့်တက် MNDAA က drone နဲ့ဘုံကျဲချတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုဝင်းများထိခိုက်ဒေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီတိုက်ခိုက်မှုရုပ်သံမှတ်တမ်းကိုလည်းသတင်းရင်းမြစ်ကဇူလိုင်လ10ရက်နေ့မွန်းလွဲပိုင်းမှာလူမှုကွန်ရက်ပေါ်မှာဖော်ပြထားပါတယ်။ရမခစစ်တိုင်းရဟတ်ရင်ကို drone နဲ့တိုက်ခိုက်ခံရတာဟုတ်ပါတယ်။ဇူလိုင်လ10ရက်နေ့မနက်လို့ပြောတယ်တင်ထားတဲ့အတိုင်းပါပဲလို့စီရေးသတင်းရင်းမြစ်ကပြောကြားထားပါတယ်ရုပ်တံထဲမှာစိတ်ရဟတ်ရင်တစည်းမြေပေါ်ကိုဆင်းသက်တဲ့အချိန်မှာအနီးဝန်းကျင်မှာရှိတဲ့ခံမှန်းလူဦးရေ30ကျော်ကရဟတ်ရင်ပေါ်ကိုတက်ရောက်နေတာကိုတွေ့ရပြီးတော့ရဟတ်ရင်အနီးအဲ့ဒီလူများဟာစုယုံရောက်ရှိနေတဲ့အချိန်ဒရုန်းဘုံကြောက်ပေါက်ကွဲခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အခုလိုပေါက်ကွဲတဲ့အချိန်မှာထိခိုက်သူတချို့ရှိခဲ့ပြီးတော့ထွက်ပြေးတဲ့သူတွေကိုလည်းတွေ့နေရတယ်လို့ဆိုပါတယ်စနှိုးရတဲ့စီရဟတ်ရင်ဟာလည်းချက်ချင်းကိုပြန်တက်သွားတာကိုလည်းတွေ့ရပါတယ်။ရမခအခြေစိုက်ရာလာရှိုးမှာတိုက်ပွဲများပြင်းထန်နေပြီးတော့ဇူလိုင်လ9ရက်နေ့ညပိုင်းကစစ်ကောင်စီရဲ့ခမရ900ခွန်တပ်ရင်းကိုကိုကတ်တက် MNDAA ကသိမ်းပိုက်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့စစ်ကောင်စီကအင်အားအလုံးရင်းနဲ့ပြန်လည်ပြီးတော့ထိုးစစ်ဆင်နေတဲ့အတွက်ဇူလိုင်လ10ရက်နေ့မနက်မှာ MNDAA နဲ့မဟာမိတ်တပ်များကပြန်လည်ဆုတ်ခွာပေးလိုက်ရကြောင်းစစ်ရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်။ခမရ900ခွန်တပ်ရင်းဌာနချုပ်ကိုစစ်ကောင်စီကပြန်လည်ထိန်းချုပ်နိုင်ပြီးတော့အလံကိုလွှင့်ထူနေတဲ့ရုပ်သံမှတ်တမ်းကိုလည်းစစ်ကောင်စီရဲ့ဝါရဖြန့်အကောင့်များကလူမှုကွန်ရက်မှာဖော်ပြခဲ့တာကိုတွေ့ရပါတယ်။ MNDAA နဲ့မဟာမိတ်တပ်များဟာလာရှိုးမြို့သိမ်းတိုက်ပွဲကိုစစ်ကြောင်း9ကြောင်းနဲ့ထိုးစစ်ဆင်နေခြင်းဖြစ်ပြီးတော့မြို့ပေါ်နဲ့မြို့အနီးတစ်ဝိုက်မှာရင်ဆိုင်တိုက်ပွဲ drone တိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုများနဲ့စစ်စင်ရေးကိုစတင်ဆင်နွှဲလျက်ရှိရာဒီကနေ့အချိန်အထိကိုတိုက်ပွဲများဖြစ်ပွားလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်စခန်း3ခုကို TNL ကထပ်မံသိမ်းပိုက်လိုက်ပြီးတော့နောင်ချိုတီဘောနဲ့မိုးကုတ်မြို့နယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ10ရက်နေ့မနက်4:44မိနစ်ခန့်မှာနောင်ချိုမြို့နယ်မှာတောင်တက်မတော် TNL နဲ့မန္တလေး PDF ပူးပေါင်းတပ်ဖွဲ့တို့ကအကြမ်းဖက်စစ်ကောင်စီရဲ့ဒုံးတက်606တပ်စခန်းမှာတိုက်ပွဲဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်ဇူလိုင်လ9ရက်နေ့ညနေပိုင်းမှာတောင်တက်မတော် TNL ကရင်ဆိုင်တိုက်ပွဲဖြစ်ပွားလျက်ရှိတဲ့မိုးမိတ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းများဖြစ်ကြတဲ့လက်ခုပ်ပင်စခန်းလက်ခုပ်တန်စခန်းနဲ့လေကြီးစခန်းတို့ကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်တီဘောမြို့နယ်တီဘောတရအနီးတစ်ဝိုက်မှာတောင်တက်မတော် TNL နဲ့အကြမ်းဖက်စစ်ကောင်စီတို့ဇွန်လ10ရက်နေ့မနက်10:20မိနစ်ခန့်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အလားတူပဲမိုးကုတ်မြို့နယ်မိုင်းတိုင်း9နဲ့အိုက်ဆောင်တောင်အနီးတစ်ဝိုက်မှာတောင်တက်မတော် TNL နဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့လာပခလိုက်ရ88နဲ့148တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားရာ9မိုင်မှာလဲအကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းပစ်ကူ Jet Fighter နဲ့တကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဇူလိုင်လ10ရက်နေ့မှာကြောင်မဲမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ခမရ901တပ်စခန်းကလက်နက်ကြီးများနဲ့ငိမ့်ချမ်းရေးဂုံးကို4ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒါ့အပြင်မိုးမိတ်မြို့အတွင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီကရွှေစာလီရွာကိုလက်နက်ကြီးနဲ့4ကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်နောင်ချိုမြို့နယ်မှာလည်းတိုက်ပွဲများဖြစ်ပွားလျက်ရှိတဲ့ဒုံးတက်606စခန်းအနီးတစ်ဝိုက်မှာအကြမ်းဖက်စစ်ကောင်စီတပ်က Y12 နဲ့8ကြိမ်လာရောက်ပစ်ခတ်ခဲ့ပြီးတော့ Jet Fighter နဲ့နောင်ချိုမြို့အတွင်းကစာတင်ကျောင်းကိုတစ်ကြိမ်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာအုပ်ချုပ်ရေးမှုအဖြစ်ကနေနှုတ်ထွက်တယ်လို့လိန်လည်ပြီးတော့စစ်တပ်နဲ့ပူးပေါင်းနေတဲ့ချောင်းကွာအုပ်စုအုပ်ချုပ်ရေးမှု
ချစ်ကိုပြစ်ခတ်တိုက်ခိုက်ခံရပြီးတော့တေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ10ရက်နေ့မနက်10:00နာရီခန့်မှာအုတ်ဖို့မြို့နယ်ချောင်းခွဂျီအုပ်စုအုပ်ချုပ်ရေးမှူးချစ်ကိုဟာလဲတဲကိုလာတဲ့အချိန်တာယာဝတီ KI တပ်ရင်း383နဲ့တပ်ခွဲ4မြေအောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ကရဲဘော်များကစောင့်ကြိုပစ်ခတ်တိုက်ခိုက်ရာတေဆုံးခဲ့တယ်လို့သိရပါတယ်တေဆုံးသွားတဲ့အုပ်ချုပ်ရေးမှူးချစ်ကိုဟာအုပ်ချုပ်ရေးမှူးတာဝန်ကနေနှုတ်ထွက်ထားတယ်ဆိုပြီးတော့လိန်လည်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီထံကိုတော်လိုင်းရဲဘော်များရဲ့အချက်အလက်များကိုထောက်လန်းသတင်းပေးဖို့ခြင်းစစ်တပ်အလို့ကြပြည်သူများကိုအတင်းကျပ်ချင်းချောက်ပြီးတော့စစ်မှုထမ်းရန်လူစုပေးခြင်းနဲ့ငွေကြေးကောက်ခံနေတဲ့အတွက်ကြောင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတာယာဝတီ KI PDF ကတာဝန်ရှိသူတို့ကပြောကြားထားပါတယ်ဆက်လက်ပြီးတော့ပြည်သူများကိုစစ်မှုထမ်းရန်အတင်းအကျပ်လူစုခြင်းနဲ့ချင်းချောက်ငွေကြေးတောင်းခံနေတဲ့စစ်ကောင်စီရဲ့ထောက်တိုင်များကိုပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်တဲ့အတွက်အဲ့ဒီစစ်ကောင်စီရဲ့ထောက်တိုင်များအနီးမှာပြည်သူများအနေနဲ့တွာလာနေထိုင်ခြင်းမျိုးမပြုလုပ်ကြရန်တာယာဝတီ KI PDF ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းတရချောင်းကနေတဝဲကိုမောင်းနှင်လာတဲ့ပြူစောထီးများလိုက်ပါလာတဲ့ကားကိုဒေါင်းညီနောင်စစ်ကြောင်းကပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ9ရက်နေ့မွန်လွယ်12:24မိနစ်ခန့်မှာတရချောင်းကနေပြီးတော့တဝဲကိုမောင်းနှင်လာတဲ့ပြူစောထီးခေါင်းဆောင်စိုးမိုးရဲ့ကားကိုဒေါင်းညီနောင်စစ်ကြောင်းကရဲဘော်များကတဝဲတရချောင်းလမ်းမိုက်တနေရာမှာပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ပြစ်ခတ်တိုက်ခိုက်မှုအတွင်းမှာကားမောင်းသမားရဲ့ဘေးမှာထိုင်နေတဲ့ပြူစောထီးတအုပ်ကြီးစံထိမှန်ခဲ့ပြီးတော့ကားကိုမောင်းပြေးသွားတယ်လို့သိရပါတယ်တိုက်ခိုက်ခံရပြီးတဲ့နောက်မှာပြူစောထီးများလိုက်ပါလာတဲ့ကားဟာတဝဲမြို့တပြေချောင်းတက်တဲ့ဆေးရုံကိုမောင်းနှင်သွားပြီးတော့ကြီးစံထိမှန်သွားတဲ့ပြူစောထီးတအုပ်ဟာလည်းပြင်းထန်တဲ့ဒဏ်ရာရရှိကတက်တဲ့ဆေးရုံမှာဆေးကုသမှုခံယူနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့စစ်မှုထမ်းဖို့ညှင်းဆန်ခဲ့တဲ့အိမ်ရှိပြင်ရွာကန်နေစီကနေပြီးတော့ငွေကျပ်သိန်းကို10နဲ့ချီပြီးတော့စစ်ကောင်စီတပ်ကတောင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရချောင်းမြို့နယ်ထဲမှာရှိတဲ့အိမ်ရှိပြင်ရွာကအုပ်ချုပ်ရေးမှုနဲ့စစ်ကောင်စီတပ်သားတွေဟာအခုလ3ရက်နေ့မှာအိမ်ရှိပြင်ရွာတဲကိုဗီဂိုကားငယ်2စီးနဲ့ဝင်လာပြီးတော့အိမ်3အိမ်ကအမျိုးသားတဦးချင်းစီကိုစစ်မှုထမ်းဖို့အတွက်လာရောက်ပြောဆိုခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်မှုထမ်းဖို့ခေါ်ခံရတဲ့ကာကန်ရှင်တွေအပါအဝင်မိသားစုဝင်တွေကညှင်းဆိုခဲ့တဲ့အတွက်လူစားထိုးပြီးတော့ငှားဖို့ဆိုပြီးတအူးကိုငွေကျပ်340တောင်းခံခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပတ်စံမပေးနိုင်သေးတော့ငိုယိုပြီးတော့ပတ်စံလိုက်ချင်းနေရတာပေါ့သူတို့ကိုကြည့်ပြီးတော့ကိုယ်တိုင်လည်းစိတ်မကောင်းဘူးလို့ရွာကန်အမျိုးသမီးတဦးကပြောပါတယ်အခုလိုမျိုးငွေတောင်းခံတာမျိုးအိမ်ရှိပြင်ရွာမှာအရင်ကမရှိခဲ့ဘူးလို့ဒေသခံတွေစီကသိရပါတယ်ငွေတောင်းခံခဲ့တဲ့အုပ်ချုပ်ရေးမှုနဲ့စစ်ကောင်စီတပ်သားတွေကရွာကိုနောက်တစ်ခေါက်ပြန်လာခဲ့မယ်လို့ပြောဆိုခဲ့ပြီးတော့ဘယ်နေ့ပြန်လာမလဲဆိုတာကိုတော့အတိအကျပြောခဲ့တာမျိုးမရှိဘူးလို့သိရပါတယ်အိမ်ရှိပြင်ရွာနဲ့နှစ်ရွာသာခြားတယ်စင်ဖြူပြင်ရွာမှာတော့စစ်မှုထမ်းစရင်ပါပြီးတော့မလိုက်လို့တဲ့သူတွေအနေနဲ့လူစားထိုးငှားဖို့အတွက်စစ်ကောင်စီတပ်စီကို15သိန်းပေးနေရတယ်လို့လေဒေသခံတွေကပြောပါတယ်အိမ်ရှိပြင်ရွာမှာစစ်မှုထမ်းဖို့အတွက်လူစရင်လာကောက်တာကပြူစောထီးတွေလိုက်ပါလာတဲ့ကားငယ်2စီးကိုတဝဲဘိတ်ကားလမ်းမပေါ်မှာဒေါင်းညီနောင်စစ်ကြောင်းကပြစ်ခတ်လိုက်တဲ့ဖြစ်စဉ်ဖြစ်ပြီးတဲ့နောက်မှာရောက်လာတာလို့ရွာကန်တချို့ကယူဆပါတယ်တမင်တက်တက်ကိုလာရွေးခေါ်တယ်လို့ဖြစ်နေတယ်တရချောင်းမှာတခုခုဖြစ်တိုင်းရွာကိုမကြလာပြီးတော့ဒုက္ခပေးမဲ့ပုံစံမျိုးအုပ်ချုပ်ရေးမှုကကားရှိခန်းမှာထိုင်ပြီးတော့လိုက်လာတယ်သူပဲအိမ်တွေကိုလက်ညှိုးထိုးပြီးတော့တကားတွေအတင်းဖွင့်ဝင်တာလို့ဒေသခံအမျိုးသမီးတို့ကပြောပါတယ်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုနဲ့အတူလိုက်ပါလာတဲ့စစ်ကောင်စီတပ်သားတအုပ်ကလည်းအခုလိုအိမ်နိုင်ရာရောက်စစ်မှုထမ်းဖို့လာခေါ်တာဟာအုပ်ချုပ်ရေးမှုရဲ့ဥဆောင်မှုနဲ့ရောက်လာတာလို့ပြောဆိုခဲ့တဲ့အကြောင်းကိုလည်းအဲ့ဒီဒေသခံအမျိုးသမီးကပြန်လည်ပြောပြခဲ့ပါတယ်အိမ်ရှိပြင်ရွာအနေနဲ့စစ်မှုထမ်းဖို့ခေါ်ခံရတာဒါပထမအဆုံးအချိန်ဖြစ်တယ်လို့လည်းသိရပါတယ်တနင်္သာရီတိုင်းမှာစစ်မှုထမ်းစီရင်ကောက်ခံတာကတနေရာနဲ့တနေရာမတူတာကိုတွေ့ရပါတယ်တဝဲမှာဆိုရင်စစ်မှုထမ်းစင့်ခေါ်စာအရင်ပို့ပြီးတော့စာပုတ်ခံရတဲ့အိမ်ကမိဘတွေနဲ့စစ်ကောင်စီဘက်ကတာဝန်ရှိသူတွေစုပေါင်းရုံးမှာအရင်ဆုံးအစည်းအဝေးထိုင်တာမျိုးတွေရှိပါတယ်တခြားကြေးရွာအများစုမှာလည်းအုပ်ချုပ်ရေးမှုရုံးမှာအစည်းအဝေးထိုင်ပြီးတော့မဲနိုင်ရွေးချယ်တာမျိုးတွေလှုပ်ဆောင်လေးရှိတာကိုတွေ့ရပါတယ်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေအရဆိုပြီးတော့တနင်္သာရီတိုင်းတွင်မှာခေါ်ယူခဲ့တဲ့တပ်သားတစ်တွေကိုပလောက်မျိုးကစစ်ကောင်စီရဲ့အမှတ်7နှစ်တန်းမြင့်၄ကျင်းရေးတင်တန်းကျောင်းမှာစစ်တင်တန်းပေးနေတာဖြစ်ပါတယ်အခုအချိန်နဲ့ဆိုရင်တင်တန်းဖွင့်တာ3ချိန်ရှိပြီလို့သိရပါတယ်စစ်ကောင်စီဘက်ကတော့စစ်မှုမထမ်းရဖို့အတွက်ငွေပေးရတယ်ငွေအဓမ္မကောက်ခံတယ်လို့ဖော်ပြတဲ့သတင်းတွေကိုသတင်းတုသတင်းအမှားဖြစ်တယ်လို့ပြန်လည်ဖြေရှင်းတုံ့ပြန်လေးရှိကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ